YC ပြည်သက်ကြီးမင်္ဂလာပါခင်ဗျာ။ဆရာဟိတ်ထက်ကြီးမင်္ဂလာပါ။အဲ့တော့ကျွန်တော်တို့ဒီနေ့ YC ရဲ့ program လေးမှာဆရာဟိတ်ထက်အနေနဲ့ဒီဘယ်ကောင်းဆုံးလေးကိုယူထားလဲဆိုတာဥစွာလေးပြောပြပေးပါဦးခင်ဗျာ Okay, YC ပေးတဲ့များအားလုံးမင်္ဂလာပါ။မင်္ဂလာပါခင်ဗျာ။ဆရာတန်းစင်ရေမင်္ဂလာပါခင်ဗျာ။ကျွန်တော်ဒီနေ့ပြောရမယ့်ကောင်းဆုံးအရာတော့ကျွန်တော်တို့ကင်ဆာယောဂါကိုဘယ်လိုမဖြစ်ခင်ပေါ့နော်။ဘယ်လိုကာကွယ်ခုခံမလဲဆိုတဲ့ topic လေးနဲ့ကျွန်တော်တွေ့မှာပါခင်ဗျာ။ဒီကျွန်တော်တို့ပါဆိုရင်ဒီမြန်မာနိုင်ငံမှာမကပဲเนาะကမ္ဘာမှာဆိုရင်တော့ကျွန်တော်တို့ကကင်ဆာယောဂဖြစ်ပေါ်နှုန်းနေရအများကြီးတွေ့ရပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကမဖြစ်ွားခင်ပေါ့နော်။ဘယ်လိုစားစမျိုးနဲ့ရှောင်တင့်လဲဆိုတာကိုကျွန်တော်ဒီနေ့ပြောပြပေးတော့မှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကမ္ဘာဆင်းရဲတဲ့နိုင်ငံတွေဖြစ်မှာကမ္ဘာဆင်းရဲနိုင်ငံတွေပေါ့နော်။အဲ့လိုငွေကြေးတင်းတင်းရှိတဲ့နိုင်ငံတွေဝင်ငွေနေတဲ့နိုင်ငံတွေမှာဆိုရင်ကျွန်တော်ယောဂကာကွယ်ဆောက်ရှောက်ဖို့အတွက်ကျွန်တော်ဗန္ဓရေးရဆိုရင်ကျွန်တော်ယင်းကြီးညွတ်နှံမှုကိုကင်းမဲ့လာတဲ့အတွက်ဆိုရင်2020ခုနှစ်မှာဆိုရင်ကင်ဆာယောဂဖြစ်ပေါ်နှုန်းက81ရာခိုင်နှုန်းအထိကိုတက်လာနိုင်တယ်လို့ကျွန်တော်တို့ကမ္ဘာ့ကျန်းမာရေးအဖွဲ့တို့ issue အားနေပြီးတော့ free fire 3ရက်2020ခုနှစ်မှာကျွန်တော်ပြောကြားလိုက်ပါတယ်ခင်ဗျာ။ဒါပဲဆက်ဆွေးနွေးနေမှာဆိုရင်ကျွန်တော်ကင်ဆာတိုက်ဖျက်ရေးအတွက်ကျွန်တော်အမေရိကန်ဒေါ်လာ25ဘီလီယံကိုယင်းကြီးညွတ်နှံမယ်ဆိုရင်ကင်ဆာ6တက်တည်ရမယ့်လူပေါင်း5တန်းလောက်အထိကိုကျွန်တော်ကင်တင်နိုင်လိမ့်မယ်လို့ကျွန်တော်ဖေဖော်ဝါရီလရက်မှာကြာရောက်တဲ့ကမ္ဘာကင်ဆာနေ့မှာအဲ့ဒီအစီအစဉ်ကင်ဆာကိုတင်ပြတာပါပဲ။ပြီးတော့2040ခုနှစ်မှာဆိုရင်ကျွန်တော်ကင်ဆာမျိုးမျိုးချောက်တည်ဆုံးသူ60ရာခိုင်နှုန်းအထိမြင့်တက်နိုင်ပွဲရှိပြီးတော့စိလိတ်ဆေးရွက်ချောက်တည်ဆုံးသူက25ရာခိုင်နှုန်းအထိကိုမြင့်တက်နိုင်ပွဲရှိတယ်လို့ WHO ရဲ့စီရင်ကဏ္ဍမှာလည်းဖော်ပြတာတွေ့ရပါတယ်ဆရာသက်သေ။ဟုတ်ကဲ့ပါဆရာဒီနေ့ဆရာ sharing လုပ်ပေးမှာတော့ဒါကင်ဆာယောဂအကြောင်းပေါ့ဆရာ။အဲ့တော့ကင်ဆာယောဂဆိုတာဆရာပြောပြချက်အရာဆိုလို့ရှင်တော့ဒါအန်ရရှိတယ်ကျွန်တော်တို့လည်းဒီမွေးကုန်ကြေးကျအရန်များပြီးတော့เนาะကျွန်တော်တို့တထေးနာလို့ခေါ်တဲ့ဒါယောဂတမျိုးပေါ့ဆရာရဲ့เนาะအဲ့တော့ကျွန်တော်တို့ကမဖြစ်ပွားရင်တော့ပိုကောင်းတာပေါ့ဆရာเนาะအဲ့တော့ကျွန်တော်တို့ကဒီဒီအပိုင်းမှာဆိုလို့ရှင်လည်းပဲကျွန်တော်တို့အဆိုတော်မမီမီခဲပေါ့ဆရာသူကဒါကင်ဆာယောဂနဲ့ပဲဒါကွယ်လွန်ပါလာလေးကိုလည်းဒါတတိယမီဒီယာတွေကနေမှကျွန်တော်သိရှိရပါတယ်ဆရာအဲ့တော့ကျွန်တော်တို့ကကြိုတင်ကာကွယ်မှုတွေတော့ဒါပြုလုပ်မယ်ဆိုလို့ရှိရင်တော့ဒီကန်ဆာယောဂါကကျွန်တော်တို့ဟိုအများဆုံးဒါဟိုကုသနိုင်တဲ့အနေအထားမျိုးလေးမှာ WHO ကဒီစစ်တမ်းလေးတွေကိုကျွန်တော်ဒီနေ့မှာပြောပြချင်ပါတယ်ဆရာအဲ့တော့ကျွန်တော်တို့ကဒီကြိုတင်ကာကွယ်မှုပြုလုပ်မယ်ကျွန်တော်တို့ယောဂါကိုစောစောစီးစီးသိမယ်နောက်ပြီးတော့ကျွန်တော်တို့ဟိုယောဂါမကျွမ်းခင်ပေါ့နော်အဲ့တော့အချိန်ကနေကျွန်တော်တို့ဒီဆေးရုံအချိန်ကနေကျွန်တော်တို့ကပြမယ်ဆိုလို့ရှိရင်ကျွန်တော်တို့50ရာခိုင်နှုန်းလောက်ဒီတက်ရှင်နိုင်တယ်ဆိုတဲ့အခွင့်အလမ်းတွေရှိတယ်ဆိုတဲ့အကြောင်းလေးဒီနေရာမှာ sharing လုပ်ပေးခြင်းပါတယ်အဲ့တော့ဆရာဟိတ်တဲ့အနေနဲ့ဟောဒီနေ့ဆရာခုနပြောသားသလိုအစားအစာနဲ့ဒီပတ်သက်ပြီးတော့ကျွန်တော်တို့ဒီဆောင်ရမ်းရှောင်ရမ်းလေးတွေကိုပြောပြပေးမယ်ဆိုတော့ကျွန်တော်တို့စိတ်ဝင်စားနေပါပြီကျွန်တော်တို့ YC ပြည့်တက်ကြီးလဲစိတ်ဝင်စားဒါအဆောင်ရနေမယ်လို့ယူဆပါတယ်ဆရာစပြီး sharing လေးလုပ်ပေးပါဦးခင်ဗျာဟုတ်ဟုတ်ကဲ့ပါဆရာတန်းစီကျွန်တော်ကင်ဆာနဲ့ပတ်သက်ပြီးတော့စားတောက်တွေကိုစားတဲ့အခါမှာဆိုရင်ကျွန်တော်တမျိုးတည်းစားတောက်မယ်ဆိုရင်တော့ကျွန်တော်ထိရောက်မှုတော့မရှိဘူးပေါ့နော်။ဒါကြောင့်စားစားကိုကျွန်တော်မှတ်ကန်စွာနဲ့ကျွန်တော်ပေါင်းဆက်ပြီးတော့စားနိုင်မှသာကင်ဆာကိုကာကွယ်နိုင်ဖို့ကျွန်တော်အခွင့်အလမ်းတွေရှိမှာပါ။ဒါကြောင့်မို့ကျွန်တော်ထမင်းစားစားထမင်းစားတဲ့အခါမှာဆိုရင်ကျွန်တော်ညင်းသည်ညင်းရွက်တွေပါဝင်တဲ့စားစားမျိုးပေါ့နော်အဲ့ဒါကိုထမင်းတပ်ပကံရဲ့သုံးဖို့နှစ်ပုံတော့ကျွန်တော်စားပြီးသင်ပါတယ်ပြီးတော့ဟိုပရိစ္ဆန်ကရတဲ့အသားတွေဆိုရင်တော့ကျွန်တော်သုံးဖို့တပ်ပုံထပ်မများဘဲနဲ့ဟိုမများဘဲနဲ့ကျွန်တော်မှတ်ကန်စွာစားမယ်ဆိုရင်တော့ကျွန်တော်ဒီကင်ဆာကိုတွန်းလှန်နိုင်တဲ့လက်နက်ဖြစ်နိုင်တယ်လို့ကျွန်တော်အမေရိကန်နိုင်ငံစီတူတင်လာဖွေရီယာနေပြီးကျွန်တော်ပြောပြတာတွေ့ပါခင်ဗျာအဲ့မှာဆိုရင်ကျွန်တော်အတီးရွက်တွေရဆိုရင်ကျွန်တော်ကင်ဆာကိုတွန်းလှန်နိုင်တဲ့အခါမှာဓာတ်ပုံတွေဖရက်တွေအများကြီးပါရှိတယ်အဲ့ဒီအတီးရွက်တွေကိုကျွန်တော်တို့ကဘလို့ရွေးချယ်စားတင်လေပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဘလို့စားတင်လဲဆိုရင်တော့ဒီအရောင်ရင်တဲ့ဒီရွက်တွေပေါ့ဥပမာအဖြစ်ဟိုအစင်းရောက်ရင်ရင်လို့အနီရောက်ရင်ရင်လို့နောက်ပြီးအလိမ်မောရောက်လို့အဲ့လိုမျိုးဒီရွက်တွေအရောင်နေပါတဲ့ဒီရွက်ကျွန်တော်တို့မြမြတတနဲ့ကျွန်တော်စားပြီးမဲ့ဆိုရင်တော့ဒီကင်ဆာယောဂါကိုကျွန်တော်တွန်းလှန်နိုင်ဖို့ကုသနိုင်ဖို့ကျွန်တော်တို့များစွာအထောက်အကူပြုပါခင်ဗျာနောက်ပြီးဒီစားစားတွေကလည်းကျွန်တော်တို့ခန္ဓာကိုယ်ရဲ့အလေးချက်ကိုကျွန်တော်ထိညှိပြီးရဲ့ညမှာအသုံးဝင်တာပေါ့နော်ဒီအတောင်ကိုကျွန်တော်ခန္ဓာကိုယ်အဝါလို့မှုတွေကြောင့်ဖြစ်တတ်တဲ့ကင်ဆာတွေဖြစ်တဲ့ကျွန်တော်ဥမကြီးကိုစမျိုးပြုံလို့အကြောက်ကက်ယောဂမျိုးပြင်တော့ကင်ဆာအများစုလေကျွန်တော်ရှော့ချပီးတတ်တဲ့အစားအစာဖြစ်ပါတယ်။ဒါကြောင့်ဒီလိုအစားအစာတွေကိုကျွန်တော်တို့မကြာခဏဆုတို့အမြဲတမ်းဆုတို့ပေါ့နော်ကျွန်တော်စားပြီးတင့်ကြောင်ကျွန်တော်အချက်ပြုလုပ်ပါတယ်ခင်ဗျာ။ Okay ပါဆရာကြီးတင်အဲ့တော့ကျွန်တော်တို့ကဒါအစာလဲဆေးလဲအစာပေါ့ဆရာရဲ့အဲ့တော့ကျွန်တော်တို့က
ဟိုမဖြစ်ခင်တိုင်ကြိုတင်ကာွယ်တင်းတဲ့ယောဂါတွေမှာပါတာဖြစ်တဲ့အတွက်အခုလို့ sharing လုပ်ပေးတယ်လို့ပေါ့နော်အဲ့တော့ကျွန်တော်တို့အစားဒီဟိုအသေးအရွက်ကိုများများစားပေးမယ်ဆိုလို့ရှင်တော့ cancer ယောဂါအဲ့ဒီထဲမှာအထူးပြုပြီးတော့ကျွန်တော်အရောင်ရင်းနဲ့အစားအစာတွေကိုစားပေးမယ်ဆိုလို့ရှင်တော့ကျွန်တော်တို့ကပို့ပြီးတော့ထိရောက်နိုင်တယ်ဆိုတဲ့အကြောင်းလေးအဲ့ကျွန်တော်တို့လေ့လာရပါတယ်ဆရာအဲ့တော့ဒီနေ့မှာတော့ကျွန်တော်ကဒီအသေး cancer ဖြစ်စီတဲ့အကြောင်းရင်းလေးကိုလည်းကျွန်တော်လည်း sharing လေးလုပ်ပေးချင်ပါတယ်ဆရာအဲ့ဘာကြောင့်ဖြစ်တာလဲဆိုလို့ရှိရင်ねဒီအသေးကင်ဆာအများစုอ่ะပေါ့ဆရာရယ်အဲ့ကျွန်တော်တို့ဒီ alpha toxin လို့ခေါ်တဲ့ဒီကျွန်တော်တို့ပြောင်းမှုလို့ကျွန်တော်ပဲလို့ကျွန်တော်တို့ဒီငရုတ်သီးကြောက်တို့မှာပါတဲ့ဒီအစားအစာတွေမှာပါတဲ့ဒီမှုတွေပြောင်းမှုလို့ကျွန်တော်တို့ကဖြစ်လေးဖြစ်တာရှိတာပေါ့เนาะအဲ့တော့အသေးကင်ဆာဆိုတာကျွန်တော်တို့ကတချို့ကတော့ဒါရက်တောက်များတာလည်းပဲဒါဖြစ်နိုင်တယ်လို့ရက်မတော့တဲ့လူတွေကပဲ level ပေါ့เนาะကျွန်တော်တို့ဒီပြောင်းမှုလို့ပဲလို့မှာရှိတဲ့မိုးတွေကိုတတိထားပြီးတော့ရှောင်ကျင်ပြီးတော့စားသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဟိုတတ်နိုင်သမျှရှောင်ကျင်ပြီးသားဖြစ်ပါလိမ့်မယ်လို့ဒီနေရာလေးမှာအကြံပြုပြောကြားရင်းပါခင်ဗျာဟုတ်ကဲ့ဆရာကြီးဆက်လက်ပြီးဆိုင်းပါ national လို့ပြောချင်ပါလိမ့်မယ်ခင်ဗျာဟုတ်ကဲ့ဆရာတန်းစင်ဆရာတန်းစင်ပြောသလိုပေါ့နော်ဒီငရုတ်တီဆိုတော့ကျွန်တော်တို့ကဤစဉ်နဲ့များစားတောင်းနေတဲ့စားစားပေါ့နော်ဒီငရုတ်တီမှာဆိုရင်ကျွန်တော်တို့ဒီမိုးပါမယ်ဆိုရင်တော့ဒီကင်ဆာကိုဖြစ်နိုင်စေရဖြစ်စေရကိုဆရာတန်းစင် share ပါတော့ဆရာတန်းစင်ကျေးဇူးပါခင်ဗျာကျွန်တော်လေဒီငရုတ်တီတွေကိုတော့ကျွန်တော်တနိုင်တညာတော့ကျွန်တော်ရှောင်ရမှာပေါ့နော်ဟုတ်ကဲ့နောက်ပြီးတော့ကျွန်တော်အခုပြောမယ့်စားစားကတော့ကျွန်တော်ဟို folic acid ဆိုတဲ့ဗီတာမင် B9 အကြောင်းပါဒီ folic acid ဆိုတဲ့ဗီတာမင် B9 ကိုကျွန်တော်မနက်စာအစာဖြစ်ကျွန်တော်စားသုံးပြီးမှဆိုရင်တော့နော်ဒီဥမကြီးရောစအူရောဟိုတားမြက်ကစားအဲ့ဒါတွေကျွန်တော်တွန်းလှန်နိုင်ခဲ့ပါခင်ဗျာအပြီးတော့ကျွန်တော် folic acid ကိုဆိုရင်တော့ကျွန်တော်အများအပြည့်ပုံမှာတွေ့ရတယ်ဆိုရင်ကျွန်တော်ရဲ့အဆင်ရင်ရှိတဲ့ဒီအစာတောက်တွေမှာပေါ့နော်ဒီနှစ်နေမှာကျွန်တော်အများဆုံးတွေ့ရပါခင်ဗျာ။ဘာပဲပါမယ်ဆိုရင်ကျွန်တော်ကညွန့်ရတို့၊ညှင်းနွယ်တို့၊ကစုံရတို့ပေါ့နော်။အဲ့ပါဆိုရင်ကျွန်တော် folic acid တွေကျွန်တော်လူကျွေးဝါသပါဝင်အောင်တွေ့ရပါတယ်။အပြင်ဘာတွေပါသေးရဆိုရင်ကျွန်တော်တို့ကျက်ဥရောပဲအမျိုးမျိုးတို့စီးဆက်မျိုးမျိုးတို့ကလည်းကျွန်တော် folic acid တွေကျွန်တော်ကျွေးဝါသပါဝင်တာလည်းကျွန်တော်တွေ့ရပါတယ်။အဲ့အပြင်ကိုကျွန်တော်တို့ကဒီအားဖြည့်ထားတဲ့ကွက်ကာတို့နောက်ပြီးအတီးနဲ့တစ်ခုလုံးနဲ့ပြုလုပ်ထားတဲ့ထွက်ကုန်နေမှာကျွန်တော် folic acid တွေကျွန်တော်ကျွေးဝါးစွာပါဝင်တာကိုတွေ့ရပါတယ်ခင်ဗျ။ဒီဟာတွေကိုတော့ကျွန်တော်မနက်စာဖြစ်ဖြစ်စားသုံးပြီးမှဆိုရင်တော့ကျွန်တော်ကင်ဆာကိုကျွန်တော်တို့တုံ့နှံ့ရရောက်ပါခင်ဗျ။နောက်ပြီး folic acid တွေမှာဘိုက် folic acid ပါတဲ့တီးနှက်နေရဆိုရင်တော့လိမ္မော်သီးတို့တက်မြိုသီးတို့နောက်ပြီးငပြောသီးတို့ strawberry တို့အဲ့ဒီမှာဆိုတော့ကျွန်တော် folic acid တွေကျွေးဝါးစွာပါဝင်တော့ကျွန်တော်တွေ့ရပါတယ်ခင်ဗျာကျွန်တော်က folic acid อ่ะဆိုရင်ကျွန်တော်တို့ဆေးဝါးဖြစ်လေတယ်ကျွန်တော်တို့စားသုံးတာလည်းတွေ့ရပါတယ်တကယ်တော့ဒီဆေးဝါးတွေကိုကျွန်တော်ဟိဝဲစားသုံးမဲ့စားကျွန်တော်တို့တဘာဝရတဲ့ဟင်းသီးဟင်းရဲ့တစ်တီဝင်ရနေပြီးတော့ကျွန်တော်ဒီ folic acid ကိုရယူမှဆိုရင်ပို့ပြီးတော့ဟိုအားကောင်းပြီးတော့ပို့ပြီးတော့ဒီ folic acid ကိုပို့ကြွေဝါးတဲ့စားတောက်တွေရနေပြီးတော့ရရှိမှဆိုရင်ပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဟုတ်ပါပါဆရာဟင်းရေဟုတ်ကဲ့ပါဆရာတင်ပြပါခင်ဗျာဟုတ်အဲ့တော့ကျွန်တော်တို့ကဒီ breakfast like a king ဆိုတော့ကျွန်တော်တို့เนาะ breakfast ကိုကျွန်တော်တို့ဒီဘရင်တပားလို့ဒါစားသုံးဖို့လိုတယ်ဆိုပြီးတော့ဒါပညာရှင်တွေကြံပေးထားတာလေးတွေလည်းကျွန်တော်ဖတ်သားပါတယ်ဆရာအဲ့တော့ကျွန်တော်တို့ဒီအခုလို breakfast စားမယ်ဆိုလို့ရှိရင်ဒီအစိမ်းရောင်ပါတဲ့ဒါအစားအစာတွေကိုကျွန်တော်တို့ဟိုစားသုံးပေးမယ်ဆိုလို့ရှိရင်ခုနပြောတဲ့ cancer ယောဂါကိုလည်းဟိုကောက်ွယ်ပြီးသားဖြစ်တာပေါ့ဆရာရေအဲ့တော့ကျွန်တော်တို့ကအစိမ်းရောက်ပါတဲ့စားစာတော့ကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင်တော့စားလေးစားထားတော့နည်းနည်းလေးတော့နည်းတာပေါ့ဆရာရေဒါပေမဲ့လည်းဆရာပြောတဲ့အထက်မှာကျွန်တော်တို့မပါလဲဆိုတော့မပြောသေးတော့ပါတယ်နောက်တစ်ခုကဒါကျွန်တော်တို့ကြက်ဥလိုဟာမျိုးတွေပေါ့အဲ့တော့ကျွန်တော်တို့ကတော့ကြက်ဥလိုအစားအစာတွေနောက်ဒီအာကျန်တဲ့ဒီတမယာရီလိုဟာမျိုးတွေတော့ကျွန်တော်တို့စားကောင်းစားနိုင်ပါတယ်ဒါပေမဲ့နည်းတော့နည်းပါတယ်ဆရာဒါပေမဲ့ကျွန်တော်တို့ကန်ဆာယောဂါကိုကောက်ွယ်ခြင်းနဲ့ဆိုလို့ရှိရင်တော့ဒါလေးလည်းမနှက်စာအနေနဲ့စာပေးဖို့အရေးကြီးတယ်ဆိုတာလေးကိုဆရာရင်ထောက်ပြခဲ့တာပေါ့ဒါလေးလာရပါတယ်ဆရာကျွန်တော်ဒီနေ့ဒီခါမှာတော့ကျွန်တော်တို့ကဒီဥမာကြီးကင်ဆာယောဂဖြစ်နိုင်ရည်များတဲ့အရာလေးကိုကျွန်တော်ဟိုဒီနေရာမှာထောက်ပြခြင်းပါတယ်ကျွန်တော်တို့ကဒီချက်ကြော်လို့ထားပါတော့เนาะကျွန်တော်တို့အမဲကြော်လို့ဒါမျိုးတွေကိုကျွန်တော်တို့ကြိုက်တတ်ပါတယ်ဆရာအဲ့တော့အဲ့ဒီအချိန်မှာကျွန်တော်တို့ကဒီစီပူပူနဲ့ဒီကြော်ဒီစီပူပူထဲမှာကျွန်တော်တို့ထည့်ပြီးကြော်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီမှာကျွန်တော်တို့ကဒီတူးတဲ့
အပိုင်းတွေပါတာပေါ့ဆရာရေအဲ့တော့အဲ့ဒီအချိန်ကျလို့ရှိရင်ကျွန်တော်တို့ကဘာဖြစ်လဲဆိုတော့အဲ့ဒါတွေကိုကျွန်တော်တို့စားမိမယ်ဆိုလို့ရှိရင်ねကျွန်တော်တို့ PAH လို့ခေါ်တဲ့ဒီ drug bound တွေပေါ့နော်အဲ့ဒီမှာပါတဲ့ဒီဆိုးချိုးတွေပေါ့ကန်ဆာရောဂါကိုဖြစ်စေတဲ့အရာတွေပါတဲ့အတွက်ကျွန်တော်တို့ဒါတွေကိုကျွန်တော်တို့ရှောင်ရှားဖို့လည်းလိုတယ်နောက်တစ်ခုကတော့တကယ်လို့မှကျွန်တော်တို့ဟိုကြိုက်နေတဲ့ဆိုလို့ရှိရင်ကိုစားမဲ့အစားအစာတွေမှာပေါ့လေအဲကျွန်တော်တို့ရှာလကရေတို့ဒါမှမဟုတ်လို့ရှိရင်လည်းတမယာရေတို့နောက်ဒီ wine တို့နဲ့ဒီကျွန်တော်ကြကြော်လို့ပါတော့ဒီမကြော်ခင်ပေါ့တေချာလေးနှဲထားလားပေါ့နော်နှဲပြီးတော့မှတေချာကြော်ထားလားဆိုတာလေးကိုဂီယုံပြုတ်ပြီးတော့ကျွန်တော်တို့စားသုံးပေးမယ်ဆိုလို့ရှင်တော့ကိုစားကျင်တာလည်းစားလို့ရမယ်နောက်တစ်ခုကဒီယောဂဝေဒနာတွေလည်းဒါပျောက်ကင်းဒီပျောက်ကင်းတော့မဟုတ်ပေါ့ဆရာရှောင်ရှားနိုင်ပြီးသားဖြစ်မယ်လို့ယူဆပါတယ်ဆရာအဲ့တော့ဆရာအနေနဲ့ပေါ့ကျွန်တဲ့ဒါဘယ်ပိုင်းတွေကို sharing လုပ်ပေးချင်ပါသေးလဲခင်ဗျာဟုတ်ဟုတ်ကဲ့ပါဆရာတန်းစီကျွန်တော်တို့ကြကြော်လို့ကြက်ကင်းလို့ဆိုတော့နော်ကျွန်တော်တို့ကလုံးဝကြိုက်တဲ့စားစားပေါ့နော်ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်တို့နောက်ခါအိမ်မှာကြက်ကြော့ကြော်စားမယ်ဆိုရင်တော့ဒီဆရာတန်းစင်ရေလမ်းညွှန်ချက်ပုံတယ်ပေါ့ပုံစံတိုင်းပေါ့နော်ကျွန်တော်ဒီရှာရကာရေတို့တက်များရေတို့နဲ့ကျွန်တော်နေပြီးတော့ကြော်စားတော့မှာပေါ့နော်အဲ့ဆိုတော့ကျွန်တော်ဒီဟာကလည်းဒီကင်ဆာယောဂကိုတစ်ပတ်တစ်လအနေကဖွဲ့ပြီးတဲ့ဆိုတော့ဒီလိုပုံစံလေးနဲ့ကြော်စားမယ်ဆိုရင်အဲပို့ပြီးတော့ဟိုယောဂတွေလည်းกินပြီးတော့ကိုကြိုက်တဲ့စားစားလည်းကိုစိတ်တိုင်းစားစားလို့ရတာပေါ့ဆရာတန်းစင်ဟုတ်ကဲ့ကျေးဇူးပါခင်ဗျာโอเคကျွန်တော်ဒီတကားဒီတကားကျွန်တော်ပြောပြရအောင်လို့ကျွန်တော်ခုနကအစင်းကြီးရေးဆိုရယ်စားစားကြီးကျွန်တော်ပြောပြဆိုတော့ဒီကားဆိုင်ကျွန်တော်အနည်းရောက်ပါတယ်စားစားကြီးတော့ကျွန်တော်ပြောပါပါကျွန်တော်အနည်းရောက်ပါတယ်စားစားကြီးမှာဆိုဘာကြီးပါလဲဆိုရင်ကျွန်တော်ခရမ်းကျင်ဒီလိုမုန်းလာဥညီလိုနောက်ပြီးတော့ဖရဲဒီလိုပေါ့နော်အဲ့ဒီနေ့ကဆိုရင်ကျွန်တော်ကင်ဆာကိုယောဂကိုကျွန်တော်ကာကွယ်နိုင်တဲ့ဇီဝပစ္စည်းတွေကျွန်တော်အများကြီးပါတော့ပြရပါတယ်ကျွန်တော်ခရမ်းကျင်ဒီမှာအဓိကပါဝင်တာကတော့အော်လိုင်ကိုဘင်းဆိုရယ်စီကျိတ်ကင်ဆာကိုကာကွယ်နိုင်တဲ့ဓာတ်ပစ္စည်းတစ်ခုပါခင်ဗျာအဲ့ဒီပစ္စည်းကိုဆိုရင်ကျွန်တော်တို့ကဒီခန်းကျင်တွေကိုစားပြီးခြင်းအဖြစ်ကျွန်တော်တို့စီအော်တပတ်မှာပေါ့နော်ခုနှစ်ချိန်လောက်စားပြီးမှဆိုရင်စီကျိတ်ကင်ဆာကိုကျွန်တော်တို့50ရာခိုင်နှုန်းတိကျကျွန်တော်ရှော့ရှပြေးနိုင်တယ်ပြီးတော့တပတ်မှာဆိုတပတ်မှာကျွန်တော်စေချင်တဲ့အထက်စားမယ်ဆိုရင်တော့ဒီစီကျိတ်ယောဂါကိုလုံးဝပျောက်ကင်နိုင်စေရဆိုပြီးတော့စီတုတေတီတီတွေကနေပြီးတော့အကြံပြုတာကိုလည်းတွေးရပါခင်ဗျာနောက်ပြီးတော့ဒီခန်းကျင်ဒီမှာဆိုရင်နောက်ထပ်ပါတဲ့ဓာတ်ပစ္စည်းတစ်ခုကအန်တီအောက်ဆီဒန့်ဆိုရဲကျွန်တော်တို့ဓာတ်ပစ္စည်းပေါ့နော်ဒီဓာတ်ပစ္စည်းအားဆိုရင်တော့ကျွန်တော်တို့အဆုတ်တို့ဥမကြီးတို့ဂျင်သားမှာဂျင်သားတို့မှာဆိုရင်ကျွန်တော်မလိုအပ်တဲ့ကင်ဆာဖြစ်နိုင်တဲ့ဆဲတွေကျွန်တော်တို့ဟိုမပြတ်ပွားအောင်မဖြစ်ပွားအောင်ကျွန်တော်တို့တားဆီးပေးနိုင်တယ်ဆိုပြီးတော့လေကျွန်တော်တို့စေတုသိသနာတွေရထုတ်ပြန်ချက်ရကျွန်တော်သိရပါတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်တို့ကင်ဆာယောဂါကိုတော့ကာကွယ်ဖို့ဆိုရင်တော့ဒီအနီးရောင်ပါတဲ့အဒီနဲ့လေကျွန်တော်စားပေးတင်ကြဖို့ကျွန်တော်အချံပြုလို့ပါခင်ဗျ။ဟုတ်ကဲ့ပါဆရာဟင်းအခုဒီဒီကမှာတော့ကျွန်တော်အညီရောင်ပါတဲ့အစားအစာတွေပေါ့အဲ့တော့ခရမ်းညင်သီးတို့ဥမာပြင်ဟိုဖရဲသီးလို့လိုဟာမျိုးတွေပေါ့ဆရာရဲ့အဲ့တော့ကျွန်တော်တို့ကဒီအစားအစာတွေရတော့ကျွန်တော်တို့ကဈေးအရန်ကြီးတဲ့အစားအစာတွေလည်းမဟုတ်ဘူး။တော့ကျွန်တော်နိုင်ငံမှာလည်းအဲ့ဒါအလွယ်တကူဝယ်လို့ရတဲ့အစားအစာတွေဖြစ်တဲ့အတွက်ဆရာဟင်းလိုပဲကျွန်တော် YC ပေးတက်ကြီးကိုတင်ပြရတဲ့တွန်းချင်ပါတယ်ဆရာ။အဲ့တော့ခုတစ်ခါမှာကျွန်တော်တို့ကဒါဟို YouTube video လေးကနေမှကျွန်တော်လမ်းလောက်ထားတဲ့ဥစားလေးပေါ့နော်အဲ့တော့ကျွန်တော်900ကြိုက်တတ်တဲ့လူတွေအကြောင်းပေါ့ပြောချင်ပါတယ်ဆရာ900ကြိုက်တဲ့လူတွေမှာကျွန်တော်တို့ကွန်သီးမှာဆိုလို့ရှိရင်ဒီ ANE လို့ခေါ်တဲ့ဒီကင်ဆာယောဂါကိုဖြစ်ပွားစေတဲ့ဒီ drug bound တစ်ခုပါဝင်ပါတယ်ဆရာအဲ့တော့ကျွန်တော်တို့ကဒီ900စားတဲ့လူတွေအနေနဲ့ဆိုလို့ရှိရင်ဒါကင်ဆာယောဂါဖြစ်ပွားတော့ဥပမာပဲပဇောင်းကင်ဆာလိုဟာမျိုးတွေပေါ့ဆရာရဲ့အဲ့တော့ဖြစ်ပွားနေတာမျိုးကိုဒီဘက်ဒီရက်ပိုင်းနေဒီဘက်ခက်ပိုင်းနေမှာပုံမူပြီးတော့ဒါတွေ့ရလာတာဟိုဟိုဒါတွေ့ရပါတယ်ဆရာအဲ့တော့ကျွန်တော်တို့အတက်နိုင်ဆုံးဒီလို COVID-19 ဖြစ်နေတဲ့ကာလမှာလည်းကျွန်တော်တို့ COVID ယောဂါနဲ့ပတ်သက်ပြီးပွင့်ရစားတဲ့နေရာတွေမှာဒါကိုဆက်နိုင်ကြောင်းဒါမီဒီယာတွေကနေလည်းထောက်ပြနေတာကိုတွေ့ရတဲ့အတွက်ကျွန်တော်တို့ကလက်ရှိပေါ်လေတော့ကိုကြိုက်တတ်တယ်ဆိုလို့ရှိရင်လည်းနည်းနည်းလျှော့စားပါကမ္ဘာမလို့ရှိရင်လည်းဖြစ်နိုင်လို့ရှိရင်တော့ကျွန်တော်တို့ဒီလိုအချိန်မျိုးမှာပေါ့လေအတက်နိုင်ဆုံးဒါဟိုဖြတ်နိုင်တယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အကျိုးအမြတ်တွေရရှိပါလိမ့်မယ်လို့ဒီနေရာကနေ YC page ကြီးကိုချန်ပေးလိုက်ချင်ပါတယ်ဆရာဟုတ်ကဲ့အဲ့တော့ဆရာရောဗာလည်း sharing လုပ်ပေးချင်ပါသေးတယ်ဆရာဟုတ်ဟုတ်ကဲ့ပါဆရာတန်းစီဒီကိုယ်ကစားရဆိုတာရောเนาะကျွန်တော်တို့အိမ်မှာတည်တာဒီထုံချောက်လို့ပဲတည်တာပါဗောနော်အခုကြတော့ဆရာတန်းစီရဲ့ share ရဆိုရင်ကျွန်တော်တို့ကဒီကွန်တီချောက်လဲကျွန်တော်ကင်ဆာယောဂါကိုဖြစ်နိုင်တာကိုသိရတဲ့အတွက်ကျွန်တော်တို့ဒီကိုယ်ရမစားဘဲနဲ့ကွန်တီတက်တက်စားတဲ့လူတွေလည်းရှိရဆိုတော့ဒီသူတို့လည်း nourish therapy ဖြစ်နေကျွန်တော်ဖျားဝေပြီးရဲ့အတွက်လည်းဆရာတန်းစီကျေးဇူးပါခင်ဗျာဟုတ်ကဲ့ကျွန်တော်အခုတခါကျွန်တော်ပြောပြမဲ့စားတာပါတော့ကျွန်တော်စပစ်တီပါခင်ဗျာကျွန်တော်စပစ်တီမှာဆိုရင်ကျွန်တော်ခရမ်းရအောင်ရှိမယ်အနီအောင်ရှိမယ်အဲစပစ်တီတွေမှာဆိုရင်ကျွန်တော် 44 night လို့ခေါ်တယ်ကျွန်တော်ဓာတ်တူစန့်ကျင်တဲ့ပစ္စည်းတွေကျွန်တော်ပါဝင်ပါတယ်အ
ဒီထက်တူဆန်းကျင်နေတဲ့ပစ္စည်းအားဆိုရင်ကျွန်တော်တို့နာကျင်ရောင်ရွှေမှုတက်တာစီပြီးတော့ကျွန်တော်ကင်ဆာကိုလည်းကာကွယ်ပေးပါတယ်ဒီစနစ်ဒီကိုကျွန်တော်ပုံမှန်စားသုံးမယ်ဆိုရင်ပြန်ရင်ကျော်ကင်ဆာအဲကင်ဆာအစာအိမ်ကင်ဆာရင်သားကင်ဆာနဲ့ဥမကြီးကင်ဆာနောက်ပြီးတော့အရေပြားကင်ဆာနဲ့သွေးကင်ဆာတွေကိုပါကာကွယ်ပေးရလို့ကျွန်တော်တို့စီတူတင်တင်လာရအောင်ကျွန်တော်သိရပါခင်ဗျာကျွန်တော်တက်ကြခန်းလေးရာလေးလံမှုရဆိုရင်ဆဲတွင်းမှာကင်ဆာဖြစ်နိုင်ပြီးလှုပ်ဆော့ပြီးတဲ့ဒရက်ပစ်စီတို့လည်းဖြစ်စီနိုင်သောကိုလည်းကျွန်တော်တွေ့ရပါခင်ဗျာဒါကြောင့်မို့ကျွန်တော်တို့လည်းစပစ်တီကိုကျွန်တော်စားပြီးတင့်တဲ့စားတောက်တွေမှာပါဝင်ကြအောင်ကျွန်တော်ထောက်ပြလုပ်ပါခင်ဗျာဟုတ်ကဲ့ပါဆရာဟင်းကြီးကျွန်တော်တို့ကတော့ဒါစပစ်တီကိုတော့ဒါတရေစာပေါ့ဆရာရေထမင်းစားပြီးလို့ဟာမျိုးမှာဒါစားလေးစားတာရှိပါတယ်ဆရာအဲ့တော့ဒါအရသာရှိတဲ့အသီးနှံလည်းဖြစ်တဲ့အတွက်ကျွန်တော်တို့စားသုံးပြီးပါတယ်ဒါပေမဲ့ကျွန်တော်တို့ဒီကောင်းကျိုးတွေအများကြီးရှိတယ်ဆိုလို့ရှိရင်တော့ဒါပို့ပြီးတော့ဟိုဂယုပြုပြီးတော့ဒါစားသုံးမယ်ဆိုလို့ရှိရင်တော့ဒါအကျိုးရှိစီပါတယ်ဒါပေမဲ့တန်ဆေးလွန်ပေးလေးတော့ရှိရပါဆရာရေနော်အဲ့ကျွန်တော်တို့ကဒီအခုဒီတစ်ခါမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဆေးလေးကြိုက်တတ်တဲ့နော်အကူပါပေါ့အကူတွေအတွက်နော်အကူတွေမားတွေအတွက်ပေါ့လေအဲ့ဆေးလေးတောက်တယ်ဆိုတာကကျွန်တော်တို့ကဟိုများစွာဒီဟိုဆေးလေးဘူးတွေမှာလည်းပါပါတယ်ဆရာအဲ့ဓာတ်ပုံတွေမှာလည်းကျွန်တော်တို့ကဒါဟိုဒီကြောက်စရာကောင်းအောင်ဓာတ်ပုံတွေရိုက်ထားတာမျိုးတွေတွေ့ရတယ်ဒါပေမဲ့လည်းကျွန်တော်တို့ဒါတောက်တဲ့လူကလည်းတောက်တော့တောက်ပါတယ်ဆရာအဲ့ဆေးလေးတောက်တဲ့လူတွေကကျွန်တော်တို့ဟိုသူ့တယောက်တည်းမဟုတ်ဘဲနဲ့ဒီပတ်ဝန်းကျင်ကိုလည်းဒါထိခိုက်စေတဲ့အထဲမှာပါပါတယ်ဆရာဘယ်လိုဟာမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ဆေးလေးငွေ့ကိုရှူရှိုင်းပြီးတဲ့လူတွေကဆိုလို့ရှိရင်ねကျွန်တော်တို့ဒီနှာခေါင်းကင်ဆာတို့ကျွန်တော်တို့ကဒီအဆုတ်ကင်ဆာတို့ပါဒါဖြစ်စေနိုင်လို့ပြီးတော့ဒါအော်ကျွန်တော်လေ့လာမှတ်သားဖို့ပါတယ်ဆရာအဲ့တော့ကျွန်တော်တို့ဆေးလေးထဲမှာဆိုလို့ရှိရင်ကျွန်တော်တို့ကကန်ဆာရောဂါဖြစ်စေနိုင်တဲ့အရာဒီ60နဲ့9မျိုးရာ900ခန့်လုံးလောက်အထိဒါပါဝင်နေဆိုတဲ့အကြောင်းလဲဒါပညာရှင်တွေကထောက်ပြထားတဲ့ဒါအရာလေးကိုကျွန်တော်ဒီနေရာမှာ sharing လေးလုပ်ပေးချင်ပါတယ် YC ပြည်သက်လေးပေါ့နော်အဲ့တော့အခုလက်ရှိ COVID-19 ကာလမှာဆိုလို့ရှိရင်ဒါဆေးလေးတောက်သုံးတဲ့လူတွေကဒါအဆုတ်ယောဂါကိုပုံမှုပြီးတော့ထိခိုက်စေတယ်ဆိုတဲ့အကြောင်းလေးလဲဒါဟိုပညာရှင်တွေထောက်ပြနေတာလေးကိုလည်းဒါဒီနေရာမှာ sharing လုပ်ပေးချင်ပါတယ်အဲ့တော့တတ်နိုင်တယ်ဆိုလို့ရှိရင်တော့ဒါဟိုအများ short တောက်ပြီးတော့ဒါမှမဟုတ်လည်းဖြတ်တောက်ပြီးဟိုကျန်းမာရေးကောင်းအောင်ဆောင်ရွက်ကြပါလို့ဒီနေရာနေတိုက်တွန်းချင်ပါတယ်ဆရာရင်ဟုတ်ကဲ့ပါခင်ဗျာโอเคပါဆရာတန်းစီကျွန်တော်ကဆိုပေါ့เนาะဒီဆေးလေးอ่ะဆိုရင်ဟိုတန်တဲ့လူတိုက်လူတက်တမလူတော်မှာကျွန်တော်ဆူရပါတယ်ဘာဖြစ်လို့ဆိုရင်ကျွန်တော်တောက်တုံလူတွေကပဲဒီယောဂကိုခံစားရတာမဟုတ်ဘူးဒီသူတို့တောက်တုံလိုက်တဲ့ဆေးလေးငွေ့ရာဆိုရင်ဒီတဘာလူရှူမိမယ်ဆိုရင်အဲ့ရှူမိရဲ့လူပါမှာဒီဆေးလေးကြောင့်ဖြစ်တဲ့ဆိုးကျိုးတွေပါအများဆုံးခံစားရတာတွေ့ရပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဆေးလေးကိုကျွန်တော်ဖျက်သိမ့်ပါတယ်တကယ်လို့ကိုယ်တိုင်ကမဖျက်နိုင်သေးဘူးဆိုရင်တော့မှဟိုတောက်ကျင်တယ်ဆိုရင်ကျွန်တော်လူရှင်းတဲ့နေရာမှာတောက်တင်တယ်smoky area တွေပြရတယ်အဲ့ညာမှာကျွန်တော်တောက်တင်ပါတယ်လို့ကျွန်တော်အကြံပြုလိုပါခင်ဗျာနောက်တစ်ခါကျွန်တော် sharing လုပ်မှာတော့ကျွန်တော်တို့ကင်ဆာကိုကာကွယ်နိုင်တဲ့အရာပေါ့နော်အဲ့ဒါ green tea ပါအဲ့ green tea ဆိုရင်ကျွန်တော်ကင်ဆာတော်တော်များများကျွန်တော်ခုခံကာကွယ်ပြီးနိုင်ပါခင်ဗျာဒီ green tea မှာဆိုရင်ကျွန်တော်တဘာဝအတွက်ပါနေရဆိုရင်ကျွန်တော်ကင်ဆာဆဲကိုလည်းသိစီပြတ်ပွားမှုကိုကျွန်တော်တားဆီးနိုင်တယ်လို့ကျွန်တော်တို့ဒီခန္ဓာကိုယ်ထဲမှာရှိတဲ့ဆဲတွေပြည့်စုံခြင်းအားနဲ့ကာကွယ်ပေးရပါမယ်။ဒီ green tea ဆိုရင်ကျွန်တော်တို့ဥမကြီးအတဲနောက်ပြီးတော့သားမြတ်ကင်ဆာ C8 ကင်ဆာအဲ့ဒီကင်ဆာတွေမဖြစ်အောင်လည်းကာကွယ်ပေးပါခင်ဗျာ။တို့ကာကွယ်ပေးရအောင်ကျွန်တော်ဓာတ်ခွဲခံတွေရစံသချက်ရကျွန်တော်သိရပါခင်ဗျာ။ဒါကြောင့်မို့ကျွန်တော်တို့လည်း green tea ကိုကျွန်တော်တို့ဟိုကောက်ပြီးတင့်တဲ့နေရာမှာကျွန်တော်ပါဝင်ပါကင်ဆာယောဂကာကွယ်ဖို့အတွက်ကျွန်တော် green tea ကိုတောက်သုံးပေးဖို့လဲဆိုတော့စိုက်ကြလို့ပါခင်ဗျာဟုတ်ကဲ့ပါဆရာဟောပေါ့နော်လက်ဖေးချမ်းပေါ့ဆရာရဲ့ကျွန်တော်တို့မြန်မာလူမျိုးတွေကဒါလက်ဖေးချမ်းနဲ့မစိမ့်ပါဘူးဆရာအဲ့တော့ကျွန်တော်တို့ကလက်ဖေးချမ်းအိမ်လာလဲလဲဆိုရင်လက်ဖေးချမ်းတော့ဒါကျွန်တော်တို့ဒါအေးကြတာပေါ့လေနေဒီမှာဆိုရင်တော့ပို့ပြီးတော့ကျွန်တော်တို့ဒါနေနေတွေ့ပို့ပြီးတော့ရှိကြတာပေါ့ဆရာရဲ့အဲ့တော့အခုဒီစောင်းရသည်လိုဟာမျိုးနဲ့စောင်းရသည်လည်းနည်းနည်းဝင်လာပြီဆိုတော့လက်ဖေးချမ်းဒီတောက်ရှင်းရလဲပဲဒါကျွန်တော်တို့ခန္ဓာကိုယ်နွေးထွေးစေတဲ့အပူဓာတ်ရစေတဲ့အထက်မှာပါတာဖြစ်တဲ့အတွက်လက်ဖေးချမ်းလေးကိုအတောက်တုံးဖို့ဒီနေရာအနေမှာကျွန်တော်လက်တိုက်တွန်းလိုက်ချင်ပါတယ်ဆရာအဲ့တော့နောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ကဒီကင်ဆာယောဂဖြစ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဟိုခြေပြေးလက္ခဏာလေးတွေအကြောင်းလေးကိုကျွန်တော်ဒီနေရာမှာ sharing လုပ်ပေးချင်ပါတယ်အဲ့တော့ဘယ်လိုအရာမျိုးတွေလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီချောင်းဆိုးတဲ့နေရာမှာသွေးပါလာတာမျို
ဥပမာပြအတန်ဝင်ပြီးတော့ကျွန်တော်တို့ကဒီအတန်ပြောင်းလာတဲ့အခါမျိုးပေါ့နော်အဲ့လိုအမျိုးမှာကျွန်တော်တို့ကဒီလနဲ့ချီပြီးရှိနေပြီဆိုလို့ရှိရင်တော့ဒီတက်ကြွနားလေတဲ့ဆရာဝန်ကြီးနဲ့ဒါပြတ်တက်တင်ပါတယ်ဆရာတော့အကောင်နာရာတို့ဒါဥပမာပြဒီရင်ပူရာတို့နောက်တစ်ခုကဒီအကျိတ်အဖုတွေထွက်လာပြီဆိုလို့ရှိရင်လည်းပဲကျွန်တော်တို့ဒီအကောင်နာရာတော့ဆရာရဲ့တတ်မှတ်တာတော့ရှိတာပေါ့နော်ဥပမာပြတလလာတော့လည်း၃ပတ်လာပေါ့နော်အဲ့လိုအမျိုးရှိနေပြီဆိုလို့ရှိရင်တော့ဒါတိယူဆိုင်ပြီးတက်ကြွနားလေတဲ့ဆရာဝန်ကြီးနဲ့ပြတ်တက်တင်ပါတယ်အဲ့တော့ရင်ပူတဲ့အကျိတ်ထွက်လာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီတက်ကြွတာလေတဲ့ဆောင်းဝင်နေနဲ့ဒါဥစွာပြတ်တာပေးတင်ပါတယ်နောက်ကပို့ပြီးအရေးကြီးကြတော့ဒီဒါသွေးပွန်းသွားတာမျိုးအမောက်လည်းကျွန်တော်စီးထဲမှာဒါသွေးတွေပါလာတဲ့အဆင့်ရောက်နေပြီဆိုလို့ရှိရင်တော့တက်ဆိုင်ရာဆောင်းဝင်နေနဲ့ပြတ်တာပြီးတော့ကျွန်တော်တို့ဒီအကြံဉာဏ်တွေတောင်းခံတင်ပါတယ်လို့ဒီနေရာကနေတိုက်တွန်းချင်ပါတယ်ကျွန်တော်တို့ကဒါကျူတီကာွယ်ချင်းကကုသချင်းတင်တာများစွာထိရောက်တာဖြစ်တဲ့အတွက်ငွေကုန်ကြေးကြလည်းနေပြီးတော့ကိုအသက်ရှင်ရှင်နဲ့နေနိုင်ဖို့အတွက်ဒါလေးကိုတော့ဒီညမှာတိုးချင်ပါတယ်ဆရာ။နောက်ကတော့ကျွန်တော်တို့ဒီဟာကိုပဲနဲ့ကျွန်တော်တို့ကန်ဆာယောဂနဲ့ပတ်သက်တဲ့ဒီဗီဒီယိုတွေပဲဖြစ်ဖြစ်ကျွန်တော်တို့ကဒီတက်ကြွနားလေတဲ့ဆရာဝန်တွေ sharing လုပ်တဲ့အရာလေးတွေကိုကျွန်တော်တို့တက်ပြည့်စုံတဲ့နေရာလေးတွေမှာသွားပြီးတော့ဒါလေးလာဖတ်ရှုပြီးတော့ဒါဒီတက်ပို့ပြီးတော့ဒါကိုစောင့်ရှောက်နိုင်တယ်လို့ဒီညမှာအကြံပြုပေးချင်ပါတယ်။ကျွန်တော်တို့လည်းကျွန်တော်တို့ဖတ်တဲ့မှတ်တမ်းအားလေးတွေကို sharing လုပ်ပြီးတွင်ရတဲ့အတွက်ဆရာဟင်းတက်လည်းဒီလိုအခုကိုဖိတ်ခေါ်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ခင်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ပါဆရာသမီးနောက်ထပ်ကျွန်တော်တို့ကျေးဇူးတင်ရမယ့်လူတွေရှိပါသေးတယ်။အဲဒါကဘာလဲဆိုရင်ကျွန်တော်တို့ဒီ Joy Program ကိုအားပေးနေတဲ့ကျွန်တော်တို့ YC ပရိသတ်ကြီးကိုလည်းကျွန်တော်ကျေးဇူးတင်ရှိပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီ Program လေးထဲမှာပါတဲ့ကျွန်တော်တို့ပြောနေတဲ့အကြောင်းအရာလေးတွေရောကျွန်တော် Arojan ကျမရေမဂ္ဂဇင်းနဲ့တော့ online မှာရှိတဲ့ကျွန်တော်ကျမရေဆောင်းပါးတွေရာလေးပြောကျွန်တော်ကောက်နှုတ်ပြီးတော့ကျွန်တော်တင်ပြတာဖြစ်ပါတယ်။အဲတော့ဒီကျမ Arojan ကျမရေမဂ္ဂဇင်းစာတမ်းရလူကွန်ပျူတာလူတွေနဲ့အဲဒီကျမဒီကျမရေဆောင်းပါးကိုရေးပြီးတဲ့ဆောင်းပါးရှင်များအားလုံးကိုဒီညနေ့ကျေးဇူးတင်ကြောင်းကျွန်တော်ပြောလိုပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာကြီးကျွန်တော်တို့ YAC ရဲ့ program လေးတွေနောက်ပိုင်းမှာဒါဘယ်လိုအမျိုးတွေစောင့်ကြည့်ရမလဲဆိုတာလေးလည်း sharing လုပ်ပေးပါအောင်ဆရာဟုတ်ဟုတ်ကဲ့ပါကျွန်တော်တို့နောက်ပိုင်းမှာဆိုရင်ကျွန်တော်တို့ပြဿနာတွေဘယ်လိုဖြေရှင်းမလဲဆိုတဲ့ program လေးရှိတယ်ဒါဆိုကျွန်တော်တို့လေးလာတာတဲ့ဆောင်းအုပ်တွေတန်းနေယူအကြောင်းအရာတွေပြန်လဲကောက်နှုတ်ပြီးတော့ knowledge sharing ဖြစ်တော့share လုပ်ပေးမယ် program လေးတွေလည်းရှိတာပေါ့နော်ပြီးတော့နောက်ပတ်မှဆိုရင်ကျွန်တော်ရဲ့ဒီကင်ဆာယောဂဟိုကာကွယ်ပေးမယ်စားသောက်တွေပေါ့နော်ဒုတိယပိုင်းလည်းရှိပါသေးတယ်နောက်မကြမီကာလမှာကျွန်တော်ကသတင်းကြွကလာရောက်တော့မယ်ဆိုတော့သတင်းကြွကလာနဲ့ပတ်သက်တဲ့ program လေးတစ်ခုတော့ကျွန်တော်တို့လုပ်တာလည်းရှိပါသေးတယ်အဲ့တော့စောင့်မျှော်ကြည့်ရှုပေးပါလို့ကျွန်တော်ပြောရင်းနဲ့ဒီညမှာပဲကျွန်တော်ညကုန်ချုပ်ပြသေးခင်ဗျာကျေးဇူးများကြီးတင်ပါတယ် YC ပြည်သက်ကြီးဟုတ်ကဲ့ဆရာဟင်းရေကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ YC ပြည်သက်ကြီးအားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကိုညီဝိုင်းကူပြီးတဲ့ဆရာသက်စီအများကြီးကျေးဇူးတင်ပါတယ်အဲအားလုံးနှုတ်ဆက်ပါရနှုတ်ဆက်လိုက်ပါနော်တဒါ